အားလုံးပဲမင်္ဂလာပါဆရာဒီနေ့ဒီအဘက်ကချခင်းလေးပေါ့နော်အဘက်ကချခင်းလေးဒါတော့ဆရာတို့ orange ကြီးကိုလောက်ထားတာပေါ့နော်တကယ်အဘဲနဲ့အများစုကလောက်ကြပါဆိုတော့ဒါလေးကရိုးရှင်းရှင်းလေးပါဆိုတော့ဒီကုတ်လေးရဲ့အားတချက်ကဘာလဲအားနည်းချက်ကဘာလဲဆိုတော့ဒီမှာဆိုရင် falling speed ကချိန် y ပေါ့နော်ဒါဆိုဆရာတို့က hy ကိုဒီမှာဆရာတို့တီးပြီးသားပါနော် h1 grid ကိုဝင်ကြည့်လို့ရတယ်ပေါ့နော်ဒီထဲမှာ h1 grid ရှိရဲဆိုတော့ h ဘလောက် y ဘလောက်ဆိုတာတည်ရဲအဲ့တော့ဒါ y နေဆင်းလာတဲ့သဘောဒါကြောင့်မလို့ဒီ speed ကိုချိန်ရင်ဒီ chain y ဆိုတဲ့ဟာလေးကိုချိန်ဖို့လိုရဲ if အကယ်၍ဒီကောင်လေးကအောက်နားရောက်သွားတယ်ဒါဆို -130 -190 တနည်းအားဖြင့်အောက်ရောက်သွားရင်အပေါ်ပြန်တက်မယ်ဆိုတော့ set y2 အပေါ်ပြန်ရောက်မယ်ဆိုတော့အပေါ်မရောက်ခင် random အရင်ဒီဘက်ရှောက်သွားမယ်ပေါ့နော် random ပြီးတော့မှအပေါ်တင်နေဆွဲသဘောရောက်တဲ့နေရာနဲ့အပေါ်တင်နေဆွဲသဘောလုပ်ထားတယ်အောက်ကိုကျသွားရဲဆိုလွဲသွားတယ်ဆိုတော့ဒီခွက်ကမဖမ်းနိုင်ဘူးဆိုတဲ့အဓိပ္ပာယ်ကိုစောင်းတဲ့အတွက် miss ကိုကောင်းလုပ်တယ် video miss ထဲမှာအဲ့တော့ခွက်နဲ့ထိသွားတယ်ဆိုရင်တော့ school မှန်သွားတယ်ရသွားတယ်ဆိုတော့ကောင်းလုပ်ပြီးတော့အပေါ်ပြန်တက်တယ်ပြီးဆက်မသွားခိုင်းဘူးပေါ့နော်အဲ့ဒါဆိုလည်းအပေါ်ပြန်တက်တယ်အဲ့ဒီသဘောကိုဆရာရေးထားတာပေါ့နော်ဆက်မသွားပါနဲ့ okay အဲ့တော့မှဆရာတို့ကdifficulty level လေးကိုထည့်ချင်တယ်ပေါ့နော်အဲ့ဒီမှာဆိုရင်ဆရာ win လောက်ပြထားတဲ့ game over တော့ကိုယ်တိုင်လောက်ကြည့်ဖို့ဆိုပြီးတော့ဆရာ exercise အနေနဲ့ခြံခဲ့ပြီးတယ်အဲ့တော့ win လောက်တက်တယ်ဆိုတော့နိုင်တဲ့ဟာလောက်တက်ပြီဆိုရှုံးတဲ့ဟာလည်းလောက်တက်တယ်ပေါ့နော်score ဘယ်လောက်ဆိုရင်နိုင်တယ်ဆိုရင် Messi ဘယ်လောက်ဆိုရင်လည်း Messi လွဲတာဘယ်လောက်လွဲရဆိုတော့ miss ကိုဆရာတို့ကရှုံးလို့ရတယ်ပေါ့အဲ့တော့ဒီခါကျတော့မစော့ခင်နဲ့ level လေးဆရာတို့လုပ်မယ်ပေါ့နော် sprite လေးရွေးချင်တယ်ဒါကြောင့်မလို့ဆရာကဒီမှာ paint ဆိုတဲ့ဟာကို sprite ကို upload လုပ်ပါနဲ့ paint ကနေဆရာဆွဲမယ်ပေါ့နော်ကိုယ်တိုင်ဆွဲမှာဖြစ်တဲ့အတွက်ဆရာတော့ဒီ rectangle လေးနဲ့ပဲရိုးရိုးလေးဆွဲလိုက်မယ် rectangle လေးနဲ့ဆွဲလိုက်ပြီးဒါဆိုရင်ဒီ rectangle ရရပေါ့နော်ဆရာအဲ့မှာ text လေးကိုဆရာယူမယ်အဲ့တော့ dash ကိုဆရာယူပြီးအဲ့ text ကိုဆရာ color လေးကအနီလေးကိုဆရာလုပ်ချင်တဲ့ right မှာဆရာ dash ကိုယူပြီးတော့ဆရာရေးမယ်ပေါ့နော်အဲ့မှာဆိုရင်ဆရာ easy လို့ရေးလိုက်မယ်အလွယ် easy အဲ့တော့ဆရာတို့ဒီမှာချက်ကြည့်လို့ရတယ်ပေါ့နော် easy ဆိုတဲ့ဟာလေးကိုဆရာဒီမှာ adjust လုပ်လို့ရတယ်အဲ့တော့ easy ဒီလိုမျိုးလေးလည်းကြည့်လို့ရတယ်ပြီးရင်ဆရာဒီကောင်ကို group တစ်ခုအနေနဲ့ထည့်လိုက်မယ်ဆိုတော့ဒီကောင်ကို group အဲ့တော့ဒါ easy ဆိုတဲ့ဟာကိုဆရာရပြီအဲ့တော့ sprite name ကိုလည်းဆရာ easy လို့ပေးပါမယ်အဲ့ဆိုရင် easy လို့ဆရာပေးလိုက်ပြီအဲ့ sprite name ကလည်း easy အဲ့တော့နောက်ထပ်easy ရဲ့ normal ရဲ့ဆိုပြီးဆရာလုပ်ချင်တဲ့အတွက်ဒီ easy ကိုပဲကူးတယ်ဒီကောင်ကိုဆရာ normal လို့ရေးလိုက်မယ်အဲ့တော့ normal ဟုတ်ပြီနော်ဆရာဒါလေးကို normal လို့ရေးလိုက်တယ်ဒီ normal ရဲ့စာသားလေးကနည်းနည်းလေးချုပ်ချယ်လုပ်ပေးဖို့လိုတယ်ဆိုတော့ဒါဆရာ normal ရေးလိုက်ပြီ okay ဒီမှာစင်ပြေနေပြီเนาะဒါ easy အဲ့တော့ဒါကတော့ normal ပေါ့เนาะ normal ကိုဆရာဒီ normal ရဲ့အယောင်လေးပေါ့ normal ပြန်လဲတည်အောင်လို့normal ဆိုတော့ဆရာတို့ green လေးနဲ့ဆရာထားလိုက်ပါเนาะဆိုတော့ဒီဒါဆိုရင် normal ပေါ့เนาะဆိုတော့ဒါဆို normal ဆို sprite လေးပေါ့အဲ့တော့ဆို easy to မဖြစ်တယ်ဘူးဒါလည်း normal လို့ပြင်နေတာပေါ့เนาะဆိုတော့ normal okay အဲ့တော့ဒါလေးမှန်တာခေါက်မယ်နောက်တစ်ခုဆရာတို့ difficult အဲ့တော့ဘာမှမဟုတ်ပါဘူးဆရာဒီဟာလေးတွေလုပ်နေတာကเนาะ normal ဆိုရင်ဆရာ speed ကိုနည်းနည်း normal လောက်ထားမယ်ပေါ့เนาะ difficult ဆိုရင်ဒီ FFICULT difficult ဆို difficult နဲ့လိုက်လို့ညီထွေတဲ့ speed လေးကိုဆရာထားခြင်းလို့ပေါ့เนาะအဲ့တော့ဆရာဒီအောက်ခံ background ကိုရွေးခြင်းတဲ့အတွက်ဒီအောက်ခံ background ကတော့ဆရာ difficult ဆိုရင်ဒီokay ဆိုတော့နည်းနည်းလေးတော့ကွာမယ်ပေါ့နော်ဆိုတော့ဒါ difficult အဲ့တော့ဟုတ်ပြီဒီမှာဆိုရင် difficult လဲ normal 2ဖြစ်နေတယ် DI FFICULT difficult လို့ဆရာရေးလိုက်ပြီပေါ့နော်အဲ့ဆိုရင် gain လေးရဲ့သဘောကဆရာဒီမှာ easy ရှိမယ် normal ရှိမယ်ဒီလိုထပ်အောင်လေးပေါ့နော်တဖြည်းဖြည်းလေးတက်သွားတယ်ဆိုတော့ဒီ color ကစိမ့်လွန်းနေတယ်ဆရာဒါလေးကောင်းမယ်ပေါ့နော်ဒါတော့ကိုကောင်းမယ်ထင်တဲ့ design လေးပေါ့နော်လုပ်မယ်ဒါဆို difficult DIFFICULT ဆရာမိုင်းလဲကျွန်တော်မိုင်းလဲနားလည်ပြီပါ
okay အဲ့တော့အဓိကဆိုတော့ဆရာပြောတယ် falling speed normal ဆိုရင် easy ဆိုရင် minus ပါပေါ့ normal ဆိုရင် minus 2ဒီနေရာလေးကိုချိန်ပေးမယ်ပေါ့နော်ချိန်ပေးမယ်အဲ့တော့ဒီနေရာလေးကိုဒီတိုင်းချိန်လို့မရအောင်ဆရာတို့ကပထမဆုံးဆော့ရင်ဘယ် level နဲ့ဆော့မှာလဲဆိုကိုရွေးမှာပေါ့နော်အဲ့ဒီတော့အဲ့တော့ easy ကိုနှိပ်လင်းဆိုရင်ဆရာတို့အလုပ်တို့easy ကိုရွေးလိုက်ပြီ easy ကိုရွေးလိုက်ရင် easy ကိုရွေးလိုက်ပါပြီဆိုတဲ့အကြောင်းကိုsense လုပ်ပြီးတော့ easy ကိုရွေးလိုက်ပြီဆိုရင်ဒီကောင်ကဘယ်လောက်ဖြစ်မယ်ဆိုပြီးတော့ဒီလိုလုပ်တင်တာပေါ့နော်ဒီလိုလုပ်တင်တော့ဆရာကဘာလုပ်မလဲဆိုတော့ဒါလေးကိုဆရာနှစ်မျိုးလောက်နဲ့ပြောပြတော့မယ်ပေါ့နော်အဲ့တော့ easy ကိုရွေးလင် easy ကိုရွေးလင်ဆိုတော့ဆရာဒီ easy ကိုနှိပ်ဖို့လိုတာ easy ကိုရွေးတဲ့အကြောင်းဆို easy ကိုဒီ sprite ကိုပေါ်နေခြင်းနဲ့ဆရာတို့1 green flag ကိုနှိပ်ဒီ sprite ကတေချာပေါ့ဆရာတို့ပြတင်တယ်အဲ့တော့ show အဲ့တော့ဒီကောင်ကိုရွေးတယ်ဆိုဒီကောင်ကို mouse pointer နဲ့ထိမယ်ပြီး click မယ်ဆိုတဲ့ဟာကိုဆရာတို့လွေးတင်တယ်အဲ့ဒီကောင်ပဲချိန်မှာအမြဲတမ်းမှန်မယ်အမြဲတမ်းမှန်မယ်ဆိုတော့ forever ထဲမှာထည့်ထားလို့ရတယ်အဲ့တော့ဆရာ forever ထဲမှာထည့်မယ် if အဲ့တော့ logical operator and နဲ့ဆက်ပြီးလို့လို့တယ်ထိလျင် click လျင်ဒီဘက်ကို click တာနဲ့ဆိုရင်ဒီကောင်အလုပ်မလုပ်ဘူးဒီကောင်ကိုထိလဲထိရမယ် mouse က click လဲ click ရမယ်ဆိုတော့ logical operator and နဲ့ဆက်ပြရမယ်ဒါ and ဟုတ်ပြီအဲ့တော့အဲ့ and နဲ့မှာပါလဲထိလျင် sensi နဲ့မှာထိလျင် mouse pointer ထိလျင်ဟုတ်ပြီ mouse pointer နဲ့ထိလျင်ပြီးတော့ပါလဲ mouse click လျင် mouse down လုပ်လျင်ပေါ့နော် mouse click လျင်ဆိုတဲ့အဓိပ္ပာယ်ကိုစောင့်တယ်အဲ့တော့ထိလျင် mouse click လျင်ဆရာဘာလို့မှာ broadcast လွှင့်မှာပေါ့အဲ့တော့ broadcast ဆို broadcast ဆိုတာsignal တစ်ခုလွှတ်လိုက်တဲ့သဘောပေါ့နော် broadcast လွှင့်နေဆိုတာကစံစာနဲ့ပြောမယ်ဆို signal လွှင့်လိုက်တဲ့ new အဲ့တော့ဘာကိုလွှင့်လိုက်လဲ EAS1 သူ easy ကိုတော့ရွေးထားပြီဆိုတဲ့အဓိပ္ပာယ်ကိုလွှင့်လိုက်ပြီ EAS1 easy ကိုဆရာတို့ရွေးလိုက်ပြီ okay အဲ့တော့ easy ကိုရွေးပြီးသွားပြီ easy ကိုရွေးလိုက်ပြီဆိုရင်ဆရာတို့ easy ကို click လိုက်တယ်ရွေးလိုက်တယ်အောင်သိတော့အောင်ဒီခေါက်ကိုဆရာတို့ကသူ့ရဲ့ site ကိုเนาะသူရဲ့ site ဒီ normal ထက်နည်းနည်းလေးဆရာတို့ looks လေးတွေ change နေတယ်အဲ့ကျော် set site to 100% now set site to ဆရာ130% လောက်လိုက်မယ်အဲ့တော့130% နဲ့ 100% ကိုဆရာတို့ခဏလေးစောင့်နေတယ်အဲ့တော့ဟိုကြီးဆိုကြီးလာပြီးတော့ခဏလေးစောင့်နေတယ်တော့ wait 1 second တော့မလုပ်တင်ဘူးအဲ့တော့ broadcast လွှင့်နေပြီး wait ဆရာ 0.2 second လောက်လုပ်ကြည့်မယ်အဲ့တော့ဒါလေးကိုစမ်းကြည့်မယ်ဟုတ်ပြီနော်ဆိုဒီခြေနေလေးရတယ်ဒါဆိုရင် broadcast ကလည်း easy ကိုလွှဲပြီးအဲ့ဒီသဘောပဲဆရာတို့ဒီဘက်မှာလည်းဒီကောင်းကိုတကယ်တရားရေးပြီးမှဆရာတို့ copy point ပို့ကောင်းတာပေါ့နော်အဲ့တော့ broadcast လွှဲလိုက်ပြီဆိုရင်ဒီဘက်က normal ကလည်းဒီသဘောပဲ when the green flag ကိုနှိပ်လင်းသူ့ကိုဆရာ show မယ်ဟိုမှာစနာတော့ဟာဆရာလုပ်ဖို့လိုတာတခုရှိတယ်ဒီကောင်ကိုရွေးပြီးသွားရင်တော့ဆရာတို့ကဂိမ်းစဆော့မှာဖြစ်တယ်ဒီသုံးခုလုံးဖြောက်ချင်တာဖြစ်တယ်အဲ့တော့ဆရာတို့ hide လုပ်ပြီးလို့ရတယ် 100% ဖြစ်ပြီးသွားရင် hide မယ်အဲ့တော့ဆရာလာလေးကိုစမ်းကြည့်မယ် hide သွားပြီ okay ဆိုတော့ဒီလိုဖြစ်ရမယ် green flag ကိုနှိပ်ရင် show မယ် so အဲ့လိုပဲဆရာတို့ဒီမှာလဲ one there so forever အမြဲတမ်းမှန်မယ် forever if အကယ်၍နော် logical operator ထိလဲထိမယ် click လဲ click မယ်ထိလဲထိမယ် click မယ်ဒါထိမယ် mouse pointer နဲ့အဲ့ဒီ sprite ကိုထိမယ်ဆိုလိုတာကအဲ့ဒီ sprite ကိုထိမယ်ပြီးရင် mouse ကလည်း click လိုက်မယ်ဆိုရင်ဆရာတို့ဘာလုပ်မှာတော့ဒီကောင်းရဲ့ဆရာတို့ site ကိုကြီးလာမယ်ပေါ့နော်ကြီးလာမယ် set site 2မှာဆရာ 130% ပဲလုပ်လိုက်မယ်ပြီးရင်ဘာလုပ်မှာလဲဆရာ broadcast လွှင့်ရမှာပေါ့နော် broadcast လွှင့်မယ် signal တစ်ခုလွှတ်လိုက်တဲ့သဘော broadcast လွှင့်မယ်အဲ့တော့ broadcast လွှင့်ပြီ broadcast က easy မဟုတ်ဘူးဒီက normal ဖြစ်သွားပြီsorry I need to click normal ကိုဆရာရွေးလိုက်ပြီ okay normal ရွေးပြီးတော့ဆရာ2 second လောက်တော့2 second မဟုတ် sorry 0.2 second လောက်တော့စောင့်တယ်နဲ့ဒါမှကြီးလာတာလေးသိစေချင်တယ်ပြီးရင်0.2 second စောင့်ပြီးတော့ load 100% ပြန်ဖြစ်တင်တယ်ပြီးပါလဲဆရာတို့ hide တင်တယ်ပေါ့နော်ဒီဥစ္စာလေးကို hide တင်တယ်အဲ့တော့ဒီလူလေးရေးထားတယ်အဲ့တော့သူ့ကို click လိုက်ရင်ကျန်တဲ့ကောင်ကမ hide တော့ဘူးဒီခြေလေးရတယ်ဘာလို့ဆိုတော့ဒီကောင်ပျောက်သွားတယ်တကယ်တော့သူ့ကို click လိုက်ရင်ကျန်တဲ့ကောင်တွေလည်း hide တင်တယ်အဲ့တော့ကျန်တဲ့ကောင်တွေ hide တဲ့ဟာကိုဆရာပြောပြမယ်လောဆယ်ဒီ click လိုက်ရင်ပျောက်တာကိုပဲအရင်လုပ်လိုက်မယ်နော်အဲ့တော့ click လိုက်ရင်ပျောက်မယ်နော်အဲ့တော့ဒီမှာလည်း click လိုက်ရင်ပျောက်ကြမယ်အဲ့တော့ difficult ကိုသွားမယ်ဆိုခုနအတိုင်းလေးပဲလုပ်မယ် what the green flag ဆိုခုနကုတ်ကြီးကို copy ကူးလိုက်လဲရပါတယ်ဒီထဲကိုဆွဲထည့်လိုက်ရတယ်ဆရာတို့သိစေချင်တဲ့အတွက်ဒီတိုင်းလေးပဲပြန်လုပ်မယ် show ပြမယ် green flag ကိုနေဒီ3ခုပေါ်မယ်ပြီးရင်ပါလဲအမြဲတမ်းမှန်မယ် forever အမြဲတမ်းမှန်မယ်ဘာလို့လဲ
ဆရာတို့ထိပြီးတော့ click လင်းဆိုတော့ logical operator ဆက်မယ်ထိလင်းဆိုတော့ mouse pointer နဲ့ထိလင်းပြီး mouse down လုပ်လင်း click လိုက်လင်းဆိုတဲ့အဓိပ္ပာယ်ကိုစောင်းတယ်ပြီးတော့ဘာလုပ်မှာတော့ဒီကောင်ကိုထိလိုက်ရင် click လိုက်ရင်ဆရာတို့က looks ကို site ကို 130% ဆရာလုပ်လိုက်မယ်နည်းနည်းကြီးမယ်ပြီးရင်ဗာလဲ progress လွှင့်မယ်ဆရာဒီကောင်ကိုထိတဲ့အကြောင်း signal လွှတ်မယ် signal ဘာလွှတ်မလဲdifficult ကိုသူရွေးလိုက်ပါပြီဆိုတဲ့အဓိပ္ပာယ်ဒီမှာ click ပေးဖို့လိုတယ် difficult difficult ကိုဆရာရွေးလိုက်ပြီ okay ပြီးရင်ဆရာဗာလဲ second ပိုင်းလေးစောင့်ပြီးတော့ဆရာနောက်ထပ်ဒီ set ကိုဆရာ 100% လုပ်တင်တယ်ပေါ့နော်ဒီထဲမှာထည့်ရတယ်ပေါ့နော် 0.2 စောင့်မယ်ပြီးရင်ဒီမှာ130တော့မဖြစ်တင်ဘူး 100% သူ့မှာမူရင်းရှိတဲ့ percentage ကိုရှောင်တယ်ပြီးရင်ဗာလဲဒီကောင်ကို high မယ် okay အဲ့တော့ဒါဒီအခြေအနေရတယ်အဲ့တော့ तू ကသူ့ကိုယူရင် difficult ကိုဆရာတို့ signal လွှတ်လိုက်တယ် as difficult ကို signal လွှတ်လိုက်တဲ့သဘောသူ့ယူရင်ဒီလုပ်ကိုလုပ်တယ် okay အဲ့တော့ difficult ကိုရွေးလိုက်ပြီဆိုရင်လေ difficult ကိုရွေးလိုက်ရင်ဘာလုပ်မလဲကျန်တဲ့ကောင်တွေရော high ဖို့မလိုဘူးလားhigh ကိုဖို့လိုတယ် difficult ကိုရွေးလိုက်ရင်ကျန်တဲ့ကောင်တွေ difficult ကိုရွေးလိုက်တယ်ဆိုရင်ကျန်တဲ့ကောင်တွေ high ဖို့လိုတယ်ဆိုတော့ normal ကိုသွားမယ်အဲ့ဆို difficult ရွေးလိုက်ရင် difficult signal မလွတ်လိုက်ဘူးလားလွတ်လိုက်တယ်ဒါကြောင့်မလို့ one and receive ဆိုတဲ့ဟာကိုသွားမယ် one and receive difficult ကိုလွတ်လိုက်ပြီဆိုရင်လေဒီကောင်ကိုလည်း high ဖို့လိုတယ်အဲ့တော့ခုလောဆယ်ဆရာ normal လေးမှရေးမယ်သူက difficult ကိုရွေးရင်လည်းငါလည်း high မယ်ငါ့ကိုမရွေးရင်လည်းငါလည်းပုံးလိုက်မယ်ပေါ့နော်အဲ့လိုပဲ easy မှာလည်းဆရာတို့ရေးမယ် when I receive the difficult ဆိုတဲ့ဟာကိုဆရာတို့ရပြီဆိုရင်ဒီကောင်ကိုသူလည်းပုံးပါပဲအဲ့တော့ look ဆိုတော့ဒီထဲကနေယူလိုက်လဲရပါတယ်ဆရာပုံးလိုက်ဆိုတော့ difficult ကိုယူရင်ပုံးမယ်ဒီတစ်ကောင်လုံးပုံးမယ်ဆိုတဲ့အဓိပ္ပာယ်ကိုစောင်းတယ်အဲ့တော့ဆရာ difficult ယူရင်သုံးကောင်လုံးပုံးသွားတယ်ပေါ့နော်ဆိုတော့ဒီသဘောကိုစောင်းတယ်ဟုတ်ပြီနော်အဲ့ဆိုသုံးကောင်လုံးအဲ့တော့ဟုတ်ပြီဒီသဘောပါပဲဆရာတို့က easy ကိုရွေးရင်ရော easy ကိုရွေးရင်လည်း normal နဲ့ difficult နဲ့မပေါ်အောင်လား okay အဲ့တော့ easy ကိုရွေးလင်းဆိုတော့ easy ကိုရွေးတာရလင်းဆိုတဲ့အဓိပ္ပာယ်ကိုစောင်းနဲ့ duplicate လုပ်မယ်အဲ့တော့ easy ကိုရွေးတာရလင်းလဲဆရာတို့က normal ကပုံမယ် difficult လဲ difficult ရရင်လည်း difficult ရွေးခဲ့တယ် easy ရွေးခဲ့ရင်လည်းပုံမယ်သူကိုယ်တိုင်ရွေးအဲ့ဒီမှာရွေးခဲ့ရင်လည်းပုံမယ်ဟုတ်ပြီနော်အဲ့လိုပဲဆရာတို့ဒီမှာ easy က difficult နဲ့ normal နဲ့ရွေးခဲ့လဲပုံမယ်เนาะ high မယ်ပေါ့เนาะအဲ့တော့ easy ရွေးရင်လည်းဒီမှာ high မယ် difficult ရွေးခဲ့တာသိရင်လည်း high မယ် normal ရွေးခဲ့တာသိရင်လည်း high မယ်အဲ့ဆို difficult ဘက်ကပြန်ကြည့်ရင်လည်းခုနလိုပါပဲ one I receive เนาะ easy ရွေးခဲ့ရင်လည်းမ high ဘူးလား high တယ် easy ရွေးခဲ့ရင်လည်းဆရာတို့ high မယ်အဲ့တော့ easy ရွေးခဲ့ရင်လည်းပုံမယ်ပေါ့ဟော easy ရွေးခဲ့ရင်ဖြောက်ပလိုက်မယ်ပုံမယ်ဆိုတော့ easy ရွေးခဲ့ရင်လည်းဖြောက်မယ် normal ရွေးခဲ့ရင်လည်းဖြောက်မယ်ဟုတ်ပြီနော် easy difficult ရွေးခဲ့ရင်တော့ difficult ရွေးပါတယ်လို့ကြေညာပြီးဖြောက်မယ်အဲ့တော့ဟုတ်လားဒီလုတ်ကလေးလုတ်လားဆရာတို့တစ်ကြည့်မယ်ဖြောက်တယ်ဟုတ်တယ်သုံးခုလုံးဖြောက်တယ်သူကနောက်ဆုံးမှဖြောက်တယ်ဘာလို့လဲဆိုတော့ broadcast အရင်လွှင့်ပြီးတော့မှဟုတ်ပြီနော်တိတ်တဲ့ကောင်နောက်ဆုံးမှဖြောက်မယ် okay ဆိုတော့ဒီအခြေအနေလေးတော့ရသွားပြီဒီအခြေအနေလေးရသွားရင်ဆရာတို့ကဒီ code ကလေးကိုပြန်သွားကြည့်မယ်အဲ့တော့လွယ်လေးပါနော်ဒီဟာလေးကဆရာတို့မစော့ခင်မှာဒီမှာအလုပ်လုပ်မယ်ဆိုပြီးတော့ဆရာတို့ကပြောလိုက်တယ်ပြောလိုက်ပြီးတော့ဆရာတို့ကဘာလုပ်မလဲဆိုတော့ဟုတ်ပြီနော် one night rest အဲ့မှာဆိုရင်ဆရာတို့ကvariable တစ်ခုတိဆောက်လိုက်တာကောင်းတယ်ပေါ့နော်အဲ့တော့ variable တစ်ခုတိဆောက်မယ်ဒီနေရာကို variable လေးနဲ့ change ကြည့်မယ်ပေါ့နော်ဆရာဒီလိုလေးစဉ်းစားတယ်အဲ့တော့ဆရာ variable ကို speed လို့ဆရာရေးလိုက်မယ် speed နော် for sprite လို့ဆရာရေးလိုက်မယ် speed အဲ့တော့ဆိုလိုတာကspeed ကဒီလောက်အဲ့မှာဆိုရင်ဆရာဒီမှာ chain ကို speed ကိုဒီထဲထည့်လိုက်ပြီအဲ့တော့ chain ပိုင်းကို speed လိုက်ပဲအလုပ်လုပ်တော့မယ် speed ဘယ်လောက်လဲဆိုရယ်ကိုတတ်မှတ်တဲ့ပုံမှာမူတည်မယ်အဲ့တော့ speed ကစချင်းမှာဆိုရင်ဆရာတို့က speed က0ဖြစ်နေတယ်အဲ့တော့ set speed ဘယ်မှမသွားသေးဘူး speed ကဆရာဒီမှာ copy ပွားထားမိရတယ်တူတယ် okay အဲ့တော့ဒါလေးကိုဒီဘက်ထုတ်လိုက်ပါခုမှပေါ်လာတယ်အောက်ထဲမှာရောက်နေတော့ဆရာမသိဘူးပေါ့နော်အဲ့တော့ speed က0ဘာမှမကြသေး green flag ကိုနေရွေးပြီးမှကြာအဲ့တော့ foreverဟုတ်ပြီနော် speed set speed 0
ဟုတ်ပြီအဲ့ချိန်မှာ speed 0နဲ့ဆရာတို့အလုပ်လုပ်နေတယ်ပြီးရင်ဆရာတို့ကဟုတ်ပြီနော် green flag ကိုနှိပ်ရင် speed 0ဆရာဒီဟာကို green flag ကိုနှိပ်ပြီး random position ဆိုတာတဲ့ဒီလိုရေးလို့လည်းရပါเนาะဒီလိုပြင်ပြီးတော့ random position ပြီးရင်ဆရာတို့ကဟုတ်ပြီဒီလိုပြင်ရေးလိုက်မယ်ပြင်ရေးလိုက်ပြီးဆရာဒီမှာ one I receive ဆိုတဲ့ဟာလေးကိုသုံးမယ် okay ဘယ်မှာတော့ one I receive difficult ဒီလောက်ရှိမယ်ဆိုရင်ဆရာရဲ့ speed ကိုဒီမှာ set လုပ်ပြီး set my speed ကို difficult ဆိုရင်ဆရာ minus တွဲလောက်ထားလိုက်မယ်ဟုတ်ပြီ speed ကို minus တွဲ difficult ဆိုရင်တကယ်လို့ easy ဆိုရင်ဆရာ minus 2တကယ်လို့ဆရာက normal ဆိုရင် minus 7ဆရာဒီလိုလေးလုပ်လိုက်မယ်အဲ့တော့ဆိုလိုတာက easy ကိုရွေးလိုက်ရင်ဒီနေရာမှာဆရာ minus 2ဝင်လာမယ် difficult ဆိုရင်ဒီလိုဝင်လာမယ်ဟုတ်ပြီအဲ့ဆိုရင်ဆရာတို့ကဒီလိုလေးရေးလိုက်မယ်ရေးလိုက်ပြီးတော့ဆရာဒါလေးကိုနှိပ်လိုက်မယ် okay အဲ့တော့ဆရာဒါလေးအလုပ်ဖြစ်လားဆိုပြီးစမ်းကြည့်မယ် green flag ကိုနှိပ်တယ်ပါမမြင်ရသေးဘူး easy ကိုရွေးတယ် minus 2 falling speed နဲ့ကြာတယ် okay ဆရာ normal ကိုရွေးတယ် minus 7နည်းနည်းလေးမြန်မယ်ဟုတ်ပြီဆရာ difficult နဲ့ဆော့မယ် minus 12တော်တော်လေးကိုမြန်ပါတယ်เนาะဒီမှာ random ကြာနေဆိုတော့ဒီအခြေအနေလေးကိုရတယ်အဲ့တော့ဆိုလိုတာကဆရာတို့က broadcast ဆိုတာ signal လွှတ်တဲ့သဘောပေါ့နော်ဒီခေါက်မှာရွေးလိုက်ရင်ဒီ signal လွှတ်လိုက်တယ်ဒီ signal ကိုရရင်ဒီခုန variable speed ဆိုတဲ့ variable ဒီလောက်ဆရာတို့သတ်မှတ်လိုက်မယ်ဆိုတဲ့သဘော green flag ကိုနှိပ်ရင်တော့ဆရာတို့က speed လဲ 0 score လဲတခုမှမရသေးဘူးဒီ block ကြီးဝင်နေတယ်အဲ့တော့မှဆရာ easy ကိုနှိပ်လိုက်ပြီဆိုရင်အဲ့ဒါဆိုရင် -2 speed နဲ့ကြာနေတယ်ဒါဆရာတို့မြင်ရစေခြင်းလို့လောက်တာအဲ့တော့မမြင်ရစေခြင်းဘူးဆိုရင်ဒါလေးကလစ်လိုက်ရင်ပျောက်သွားပြီပေါ့အဲ့တော့ normal ဆိုရင်နည်းနည်းလေးမြန်တယ်ပေါ့နော်နည်းနည်းလေးမြန်မယ် okay အဲ့တော့ normal ကိုဆရာ okay ဥပမာ -8 လောက်လုပ်လိုက်မယ် difficult ကိုဆရာ -15 လောက်လုပ်လိုက်မယ် okay အဲ့တော့ဆရာဒါလေးကိုလုပ်ပြမယ်ဆိုတော့ normal ကိုဆရာတို့မဖော်တဲ့အတွက်မမြင်ရဘူးဒီမှာ -8 နဲ့ကြာနေတယ်ဟုတ်ပြီ normal အဲ့ difficult မြန်တယ်တွေ့လားဖမ်းဖို့ကိုတစ်လုံးလေးကိုဒါမြန်တယ်ပေါ့နော်ဆိုတော့ဒီအခြေအနေလေးကိုရတယ်ဒါကဘာလဲဆိုတော့ဆရာတို့မဆော့ခင်မှာ level အရင်သတ်မှတ်တဲ့သဘောဟုတ်ပြီဒီဟာလေးကိုဆရာတို့ဘယ်လိုလုပ်လို့ရလဲလုပ်နည်းတစ်ခုရှိတယ်ဘာလဲဆိုတော့တစ်ခုခု score တစ်ခုခုရောက်သွားတာနဲ့ speed ကိုချက်ချင်းပြောင်းလိုက်မယ် score ကိုရောက်သွားတာနဲ့ဆရာတို့ next level လို့ပြပြီးတော့เนาะ next level ကိုပြပြီးတော့ဆရာတို့ speed ကိုထပ်မြင့်လိုက်လို့ရတယ်ပေါ့နော် one and receive เนาะ greater than ဘယ်လောက်ဆိုရင် score ဘယ်လောက်ဆိုပြီးတော့ဆရာတို့ဒီမှာ game over လုပ်you win လုပ်ထားတယ်လို့ပေါ့နော်ဒီလောက်ဖြစ်ရင် broadcast လွှင့်မှာ next level ဆိုပြီးတော့ဒီလိုသွားလဲရတယ်ဒါတော့မဆော့ခင်ရွေးလို့ရတဲ့ game စနစ်လေးကိုလုပ်ပြထားတာဖြစ်တယ်အဲ့တော့ easy normal ဒီမှာဆရာက easy တို့ normal တို့ကို set ဒီလိုလေးနဲ့ပဲလုပ်သွားတယ်အဲ့မှာ color effect လေးတွေ change လို့ရတယ်ပေါ့နော်ဆိုတော့နားလည်မယ်လို့တော့ဆရာပြောလင်းတယ်ဒါကဆရာဘယ်လိုလုပ်လဲဆိုတော့အရင်ဆုံး speed ကိုအရင်ပြောပြရဲ speed ဆိုတာဒီပေါ်မှာမူတည်တဲ့ speed လေးကိုဆရာတို့ကရွေးချယ်တဲ့ဒီ sprite လေးကိုနှိပ်တဲ့အပေါ်မှာမူတည်ပြီးတော့ပြောင်းချင်တာဖြစ်တဲ့အတွက်ဒီကောင်လေးကိုနှိပ်လိုက်ရင်အဲ့ဒီ signal လွတ်ပေးပါလို့ပြောတယ်အဲ့ signal လွတ်ရင်ဆရာတို့ဂျားခံ speed ဆိုတဲ့ variable တိဆောက်ပြီးဒီ speed လေးကိုဒီလောက်သတ်မှတ်ပါဆိုတော့ speed က set speed ဆိုပြီးတော့ဒီလိုသတ်မှတ်လိုက်တယ်အဲ့တော့ဒီ speed လေးကဒီလောက်ဝင်သွားတယ်ဆိုတော့ဒီ game လေးကတော်တော်လေးကိုအဆင်ပြေသွားတယ်ပေါ့နော်အဆင်ပြေသွားတယ်ဆိုတာကဘယ်လိုတော့ဒါကလေးတွေလည်းနားလည်မယ်လို့တော့ဆရာမျှော်လင့်တယ်အဆင်ပြေသွားတဲ့ game လေးeasy လား normal လားဘယ်လိုဆော့ခြင်းလဲဒီပေါ်မှာမူတည်ပြီးတော့ဆရာတော့ဆော့လို့ရပါတယ် okay အားလုံးနားလည်မယ်လို့တော့မျှော်လင့်တယ်ဒီနေ့တော့ဒီလောက်ပါပဲ